ပါဝင်လာပါဗျအဲကျွန်တော်အခုဟန်ထူးလွင်ရဲ့ကြုံရင်ပြောပေးပါအင်ထရိုလေးပေါ့နော်အဲဒါလေးအနည်းပြပေးပါဆိုတော့အဲသူ့ရဲ့ကီးကတော့ကီးC နဲ့D ပေါ့နော်ပထမပိုင်းမှာတော့သူကီးCD ရဲ့အဲနောက်ပိုင်းပြီးကနေလေးမှာတော့ကီးD ချိန်သွားပါဗျနော်အဲပေါ်ပိုင်းနေမှာတော့ကီးCပဲအဲသူ့ရဲ့အင်ထရိုမှာပါဝင်တဲ့ကော့ဒီကC G Aminor ဒီအပေါ်နားလေးနဲ့ဖြတ်ပြီးတော့ဒီလိုက်တယ်ဒီနှစ်ကျိုးလောက်ထိပါနော်၅ကျိုးကနေစပြီးတော့အဲ့လိုဒီပြီးရနဲ့စီကောကင်ထားတဲ့အတိုင်းပဲ၄ကျိုး၃ကျိုး၁ကျိုးဒါပါလေပါနော်အဲ့အဲ့ဒါပြီးရနဲ့ဂျီကောဂျီကောကဒီအပေါ်နှစ်ချောင်းကတော့သူ့နေရာနဲ့တူပဲဒီအောက်ကလက်ချောင်းက၁ကျိုးမကင်ပဲနဲ့၂ကျိုးသွားကင်လိုက်တယ်ဒီ၃ခွဲ့မြောက်ပါပါနော် ၆ကျိုးနဲ့စပြီးတော့အဲ့ဒီ၂ကျိုးထိဒီလိုက်မယ်ဒီမှာထောက်ထားရနော်လက်တန်းထောက်ထားရနော်၂ကျိုးမှာ၂ကျိုးထိရောက်သွားပြီဆိုတော့လည်းလက်ညိုးကအဲ့၂ကျိုးမှာပဲ၁ကွက်ပြီးအဲ့၂ကျိုးလွှတ်ကျိုးပြီးရင်၃ကျိုးလွှတ်ကျိုးအားမလို့ပါနော်အဲ့လိုလေပါနော်အဲ့နှစ်ခုဆက်လိုက်မယ်ဆိုရင်အဲ့လိုဖြစ်သွားပါနော် ပြီးအေမိုင်နာကောအေမိုင်နာကောကိုသူကငါးကျိုးနဲ့စပြီးနှစ်ကျိုးထိတီးလိုက်တယ်ဒါပေမဲ့လက်ညိုးကတော့မထောက်ထားဘူးပေါ့နော်နှစ်ကျိုးလွှတ်ကျိုးနဲ့တီးလိုက်တယ်နှစ်ကျိုးထိတီးပြီးပြီးဆိုတာနဲ့လက်ညိုးကသူ့ရဲ့အေမိုင်နာရဲ့မူလနေရာလက်ညိုးလေးကိုလှမ်းပြီးတော့ဟာမလန်းလို့လိုက်တယ်ပေါ့နော်ဒါမျိုးလေးပေါ့လှမ်းလို့ပြီးရတဲ့နောက်တစ်ခါနှစ်ကျိုးလွှတ်ကျိုးပြန်တီးပြီးတော့ပြန်အုပ
ပြန်တယ် A minor chord ကိုင်ထားတဲ့အတိုင်းပဲ 3 5 3 4 2 3 5 3 4 2 ပေါ့နော် အဲ့ 2 2 ဒီ D ပြန်တယ် ဒီ A minor ကိုင်ထားတဲ့လက်တွေအကုန်လုံး ဖယ် ပြီးတော့ ကျွန်တော်ရဲ့ left position က လက်ကလေးက ဒီ 5 ဂျိုး 2 ခွက်ကို တတ်ထောက်လိုက်တယ်ပေါ့နော် အဲ့ဒါလေးပေါ့နော် ဒါဆိုရင်ဒါမို့လို့ A minor မှာ D major ဟာလေ ဟော ဒီ အရှိမပါ ပြတဲ့ ဟာ အကုန်လုံး 30 ထဲ ပြန် ទី လိုက်မယ် အဲ့လိုလေးပါနော် အဲ့ B ရနေအဲ့ တစ်ခေါက် ပြီးသွားပါနော် နောက် တစ်ခေါက် ပြန်လာတော့ C chord ပြန် ချရတယ် ခုန C chord D ရဲ့အတိုင်းပဲ အဲ့လိုလေး D ပဲ B ရနေ G chord ကို ခုန အတိုင်းပဲ ပြန် ချရတယ် ဒီနှစ်ကျိုးလက်ညှိုးပြန်တီးတယ်အဲဒီတစ်ခါကျတော့သူကနှစ်ကျိုးလှစ်ကျိုးပြန်တယ်သုံးကျိုးလှစ်ကျိုးမတီးတော့ဘူးသူကလှစ်ကျိုးကိုတီးတယ်အဲ့ဒီနှစ်ကျိုးမှာပဲတက်ကွက်ကိုဟမ်းမနဲ့ပူလော့ဖလိုလိုက်တယ်အဲ့လိုလေးပါနော်ပြီးရတဲ့အဲ့ဒါပြီးမှသုံးကျိုးလှစ်ကျိုးတီးတယ်ဒါမို့လို့ပါနော်အဲဒီဒုတိယတစ်ခေါက်ကြီးတီးတဲ့ခါမှာနည်းနည်းလေးပြောင်းသွားပါနော်ဒါဒုတိယတစ်ခေါက်
ऐसा ही वाला पी आने अकुना अशिमा इमाइना डिगे रे पोंगा नाइ में नाजो ने साबिरो निजो लुजो री इमाइना को निजो लुजो री छाले में उन्हा टाइम में ना पी हैं माल लोडे पी हैं लुजो बी आने पी हैं माल लोडे पर मार खाओ टाइम आवे इमाइना मारी लंजो के सारे ने आलिया बना ने प्यांग द्वारा का कुना चोग दामे ने आली प्यांग द्वारी तो ले ने ले ने पी आने नाजो ने को दूरिया इमाइना मारी प्लगिंग दाय ने आलिया प्यांग द्वारा ना इमाइना को कहीं भी रहो तो ले ने ले ने कुना टाइम में नाजो ने को गु लिख लेगी तो आलिया में ऐसा भी आने तो अच्छे सास हो रहे हो ना ओबी दूरिया देखा हो लिया ने ने रो शो रहे ना ओबी तो ना पीपी जी देखा हो दिया मना ऐसे तो ना वीडियो फाइल जी भी पीपी ने ना हम भी लाइट डी जी बना तो ना गु सास हो अन्य देखा हो दी Thank you.
ိုင်းမှာစီကောချရတဲ့တခြင်းစာဆိုတာပါနော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျ